ငါဘာကျော်ဒီကဘေးနေမှာညနေပိုင်းအိတ်တန်းဝင်းညင်ဆိုရင်ညနေအများရှိတယ်တော်ပြေးရအောင်ကောင်းပြီကိုင်းနေတယ်တော့ဆုံးတိပြီ꽌ွားပြီတော့ခါရွယ်ကွာဟုတ်ရလားရှိရရတော့ပဲဘုမမရှိခင်ပေါလေးอ่ะအာဖြစ်ပြီးွားတော့ဘယ်တက်နိုင်မလဲကွာဆရာတော်ရှောက်ပြီးတော့မှမှန်တက်ဝယ်တက်ပေးရတော့ကိုကြီးတော့ပြောင်းလာပြပါကျွန်တော်ကတော့ကြောက်တယ်မလိုက်ရဘူးလာစမ်းပါကွာကိုကြောင့်ဖြစ်ွားတဲ့ကိစ္စကိုကိုတောင်းဝယ်ယူပြီးဖြေရှင်းရမှာပေါ့ကွာလာစမ်းပါကြည့်ရအောင်ပါပြလာကြပြီးတော့ငှက်ပြည့်နဲ့ကြောင်းမန်ထိကွဲသွားလို့ပါဖေ။ဟဲ့ဒီအရမ်းတို့လုံးလုံးကြမ်းလို့ပြီးတော့အစားဝယ်ပေးပါမယ်ဖေ။အေးမင်းတို့ကြောင့်ဖြစ်တဲ့ကိစ္စမင်းတို့တာဝန်ယူရဲဆိုလို့ရင်လည်းဘုံဘာမှပြောစရာမလိုတော့ဘူးပေါ့ကိုရွာရဲ့မှန်ကိုရပါပြီဖေ။သာဓုသာဓုသာဓုကိုတောင်ကိုတည်တဲ့အတွက်ဘုံဘဝန်တာပါလေ။ဒါပြင်ဘုံဘတကားလေးကိုတခုမေးမယ်နော်။တင်ပါဖေ။တကားလေးအသက်ကိုသူတို့ဘာကတတ်မယ်ဆိုရင်ဘယ်လိုနေမလဲ။ကြိုက်လားမကြိုက်ဘူးလား။သေးမှာရောကြောက်လားမကြောက်ဘူး။အေးငါကလေးတွေကလည်းသူ့အသက်ကိုသေးမှာကြောက်ကြတာပေါ့ကွယ်။ဒါကြောင့်လဲထွက်ပြေးကြတာပေါ့ကွယ်။တောင်ကိုတဘာတော့ဘရောမမတက်တော့ပါဘူးဖေ။သာဓုသာဓုသာဓုဂါလိပိုင်ဆိုင်ကိုလူကန်တပိတ်ထဲသာသွားထည့်။တင်ပါဖေ။